ခုဒီနေ့ပြောမယ့်အကြောင်းအရာလေးကတော့ဟိုဘက်တီဗန်မြက်ဖြတ်စာတွေကိုအသုံးပြုပြီးတော့ကောက်ရုံးမှုစိုက်ပျိုးတဲ့နည်းစနစ်ဖြစ်ပါတယ်။အဲ့မှာဆိုလို့ရှိရင်ဒီကောက်ရုံးမှုစိုက်ပျိုးခြင်းနဲ့ပတ်သက်တဲ့နည်းပညာကတော့သိတဲ့လူတော်တော်များများရှိပြီးဖြစ်ပါတယ်။ဒါပေမဲ့လည်းဟိုဘက်တီဗန်မြက်ကိုကောက်ရုံးနေရာမှာအစားထိုးပြီးတော့အသုံးပြုပြီးတော့စိုက်တဲ့သင်တန်းလေးကိုကျမတို့3ရက်6လပေါ့နော်။အဲ့ကနေပြီးတော့3ရက်6လ2021နှစ်ရနေပြီးတော့သင်တန်းတရက်တာနော်တောင်သူရောက်30ကိုပေးခဲ့ပြီးဖြစ်ပါတယ်ဒါပေမဲ့လည်းကျမဟိုဒါအောင်မှတ်တမ်းတင်တဲ့သင်ခန်းစာလေးကိုညှဝေခြင်းနဲ့အတွက်ကြောင့်မလို့ဒီ season လေးကိုပြုလုပ်ခြင်းဖြစ်ပါတယ်ဒီ Betty Bar နဲ့ပတ်သက်ပြီးလို့ရှိရင်ပေါ့လေဟို Betty Bar ရေးဆိုတာကကျမတို့ဟိုသိတဲ့လူကတချို့ကောက်ရုံးမှုသိတဲ့လူကဘက်တီဘာမသိဘူးဘက်တီဘာသိတဲ့လူကကောက်ရုံးမှုမသိဘူးအဲ့လိုမျိုးရှိရပေါ့နော်ဘက်တီဘာဆိုတာကတော့သူကဒီပတ်ဝန်းကျင်ထိမ့်သိမ့်တဲ့မြက်အဲတချို့ကလည်းကံမာထိမ့်တဲ့မြက်လို့လည်းကြည့်ကြရပေါ့လေဒီမှာဆိုရင်တော့ကျမအနေနဲ့ကတော့စိုက်ပျိုးရင်းနေပေတဲ့ကိုရအောင်ယူလာခဲ့တယ်ယူပြီးတော့မိတ်ဆက်တယ်ပေါ့နော်မိတ်ဆက်တယ်နောက်ပြီးတော့မြန်မာဘက်တီဘာ network အတွက်လည်းဒီတင်ငန်းစာလေးကိုကျွန်မထုတ်လွှင့်ခြင်းဖြစ်ပါတယ်ဒီဆရာဦးသိမ်းမော်တည်ထောင်ထားတဲ့မြန်မာဘက်တီဘာ network မှာဘက်တီဘာရဲ့အသုံးပြုနည်းနောက်တစ်ခုကိုလူတွေအများဆုံးသိနိုင်အောင်လို့လည်းလူများများသိနိုင်အောင်လို့လည်းရည်ရွယ်ပြီးတော့ဒီတင်ငန်းစာကိုထုတ်လွှင့်ခြင်းဖြစ်ပါတယ်ပြီးတော့ဘက်တီဘာဟာသူ့ရဲ့ origin ဟာဒီဟိုအိန္ဒိယနိုင်ငံဖြစ်တယ်ပေါ့နော်အိန္ဒိယနိုင်ငံကနေပြီးတော့သူကနှိရှေပင်မြက်တစ်မျိုးဖြစ်တယ်သူက range အမျိုးမျိုးမှာပေါက်နိုင်တယ်ဒီအမျိုးမျိုးသောသူကရာတီဥတုအမျိုးမျိုးသောအပူချိန်အမျိုးမျိုးသော pH မှာလည်းပေါက်နိုင်တယ်လို့သူက arsenic တို့ carro cadmium တို့စတဲ့ heavy metal တွေဟိုခံနိုင်ရရှိတယ်ဆိုတော့မြေကြီးကနေပြီးတော့ဆုတ်တဲ့အတွက်ကြောင့်မလို့မြေကြီးဟာဒီ heavy metal တွေတန့်စင်သွားရတယ်ပေါ့နောက်ပိုးမွှားတဲ့ယောဂါကိုသူကဟို trap အနေနဲ့သူကရင်စီးပြီးခံတဲ့သဘောမျိုးဖြစ်တဲ့အတွက်ဒီစိုက်ခင်းနေမှာဟိုမဖြစ်မနေစိုက်ခိုင်းတဲ့မြက်တစ်ခုလည်းဖြစ်ပါတယ်ဒီတော့ဒီမှာဆိုလို့ရှိရင်သူ့ကိုတပင်တက်တော့ပင်ပဲစိုက်စိုက်တီးပင်စားပင်တွေပဲစိုက်စိုက်ဘက်တီဗန်နဲ့တွဲစိုက်ဖို့လေကျမတို့စိုက်ပြွေးနေပင်မှာဟိုတည့်ရဲ့လူလေးတွေရှိလာခဲ့ပြီးဖြစ်ပါတယ်ဒီတော့ဒီမှာဆိုလို့ရှိရင်ဘက်တီဗန်စိုက်ထားတဲ့ခြံတွေဟာမိုးရေတွေဆူဆောင်းမိနိုင်တယ်နောက်ပြီးတော့သူဟာဆိုရင်တီကောင်းတွေဆိုလို့ရှိရင်လည်းပွားများလာတယ်မြေစီမြေနှစ်တွေကျွဲဝလာတယ်ပေါ့နော်အဲရေတိုက်စားမှုမြေတိုက်စားမှုတွေကိုတားဆီးပေးတယ်ဒီတော့ဒီမှာဆိုရင်အခုဆိုရင်မိုးတွေကရွာလာပြီဒီတော့ဘက်တီဘာနဲ့ပတ်သက်တဲ့အသုံးချတဲ့နီလန်းကိုဆိုလို့ရှိရင်လည်းကျမတို့မြန်မာဘက်တီဘာ network ကနေပြီးတော့ဟိုအသိပညာပေးလျက်ရှိပါတယ်ဒီထဲမှာဟိုအသုံးပြုနည်းတွေအမျိုးမျိုးရှိတဲ့ထဲမှာဒီနေ့ကောက်ရုံးမှုစိုက်တဲ့နေရာမှာအသုံးပြုနည်းဆိုတာလေးတစ်ခုကိုဟိုထပ်တိုးခြင်းနဲ့အတွက်မှတ်တမ်းပြုခြင်းဖြစ်ပါတယ်ဒီတော့အခုဆိုလို့ရှိရင်မိုးရာသီရောက်လာတယ်ပေါ့နော်မိုးရာသီရောက်လာပြီဆိုတော့ကျမတို့ကဟိုတနေ့က organic စိုက်ခင်တခုကိုတွားရင်းနဲ့ vetiver တွေကိုခွဲစိုက်တယ်ခွဲစိုက်တဲ့အခါမှာဒီ vetiver မြက်ဖြတ်စတွေဟာအရင်အများပြားရှိလာတော့အဲ့ဒါကိုကြည့်ပြီးတော့ကျမအတင်းအတွင်းမှုကိုဝင်းစော်ထုံးကဆက်မရေးတဲ့ဒါလေးကိုကျွန်တော်တို့အသုံးပြုပြီးတော့ဟိုမြေဆွေးလည်းမြင်မြန်ဖြစ်တယ်ပေါ့နော်မြေဆွေးလည်းတစ်လအတွင်းမှာမြင်မြန်ရတယ်ပြီးတော့မှုလည်းစားရတယ်ဆိုတာမျိုးကျွန်တော်တို့တောင်သူတွေကိုမိတ်ဆက်ပေးမယ်ဆိုလို့ရှိရင်တော့အခုချိန်မှာစိုက်ရိတ်ခါထုတ်လုပ်တဲ့ထုတ်လုပ်မှုမှာတစ်ဖက်တစ်လမ်းပတ်မိုးရလည်းရောက်တယ်ကျမတို့ရဲ့ဒီမြက်ဖြတ်စတွေကိုဒီမြေဖုံးတဲ့နေရာမှာအသုံးပြုတဲ့အပြင်ဒီ composting လုပ်တယ်ဆိုရင်မြေဆွေးပြုလုပ်ခြင်းမှာလည်းပြန်လည်အသုံးချနိုင်မယ်ဆိုရင်ရည်ရွယ်ချက်တွေနဲ့ကျမတို့ဒီမှတ်တမ်းလေးကိုပြုလုပ်ခြင်းဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဒီမိုးစိုက်တဲ့တဘောတရားလေးတွေကိုကျမတို့ဟိုတိထားမှာဆိုလို့ရှိရင်ဒီမိုးစိုက်တာဟာတကယ်တော့ဟိုမိုးရဲ့တဘောတရားလေးဟာသူ့ရဲ့မိုးတိုင်းမိုးတိုင်းပဲပေါ့เนาะဒီ button fungi ပဲဖြစ်ဖြစ် oyster fungi เนาะ mushroom နေအမျိုးမျိုးရှိရဲ့အဲ့ mushroom ဆိုရဲဒီမိုးတွေမှာ spore ဆိုတာရှိရဲ့ပေါ့တချို့ spore တွေကဒီမိုးရဲ့ဟိုဘက်နေရာနေထွက်တာရှိရဲ့တချို့ဆိုလို့ရှိရင်လင်စည်းလိုမှုမျိုးကြတော့ဒီမှုမျက်နှာပြင်ရဲ့အပေါ်ကနေထွက်တာရှိရဲ့ပေါ့စပိုးထွက်တာတစ်ခုနဲ့တစ်ခုကတော့မတူကြအောင်ဒီစပိုးဆိုတာဟာမှုမျက်တစ်ခုထပ်ဖြစ်နိုင်တဲ့
tap chin nine ne ho myo sei lo myo paw tu wa ni tin daw de ahara da ya me so yin tu ha khain phya de ni ne myo paw de tani ya phin mho ri ya aswe sa ri phit de tu wa thot ke enzyme ni ya yan mya de twa chang tu ha so lo shin mye swe phit pho twa ko tu wa myan myan paw no ho che phyat nai swan shi de di lo kaung yo mo site pi daw le be tu wa ba le so lo shin juma ro ho chan shi ye di substrate di ha ba phit ma le so yin mye swe ni ne pyan ya ma phit de ta chat khong na chat taung chat law ko pyat de ni sa ne ta khu phit ပါတယ်အဲ့လိုမျိုးအိမ်ပုံပြင်လေးတွေဖြစ်လာရင်ပုံမျိုးကလေးဖြစ်မယ်အဲ့ဒီကနေပြီးတော့အရန်ရာသီဥတုကလည်းပုံမယ်စိုးထိုင်းကလည်းမြင့်နေဆိုတော့အခြေအနေတစ်ခုမှာသူကဟိုထပွင့်ပါတယ်အဲ့အဲ့တဘောတရားလေးကိုတိထားပြီးတော့ကျမတို့ကိုစိုက်တဲ့ဒေတာရဲ့အပူချိန်စိုးထိုင်းစာတွေကိုထိမ့်ညှိပြီးတော့ဟိုစိုက်ပြုံးမယ်ဆိုလို့ရှိရင်အဆင်ပြေပါတယ်ဒီတော့ဒီမှာဆိုရင်ကျမတို့ဟိုစလုပ်ဖို
vetiver bot di ani li ne pya thar vetiver ne patat pi lo di vetiver myet phyat sa ri ha ho tu a tong thin law lo de bo ai di di a cho sa ro se be a hlya se be anan le be shi ye bang da bang wa ni ho se be ta thwat tai ne ani tha ni lo at de pisi ye phit par de ai ma di chapha sat ko se be ta naw pi lo di ma solution and hobon homo plastic sa chapha sat ko naw di vetiver myet phyat sa ri ko tat kae kae do yet lout tha me di chat di chat ka vetiver myet phyat sa a tong pyu de ni ye phit par de naw pi lo di walong dan wachan mya ne hmu myo do jama ro ba le so yin 6 thauk ka ni 9 thauk lo ba de di lo a sin the a ni ne ye saing myo khut sin tha me naw myet phyat sa ko tat kae yet tat kae lo myo 12 be khan bon no tu ye di baung dai ko yet lout tha me a sin ni ka ro tu a ngo po bang ni pyu lut de niya ma a hlaya se be kwe khan bo no a che ya le be ai kha ma tu ye di tu thout lai me tu thout lai pi yo tu a bang na khan na le de ko ka tin bang le lo myo pyu lut pi me a sin tong a ro tu a naw che ma so ma chao tong tin bo khon tin lo de the ma jama ro pathama au song tong tin tong me ai tong tin ne tu jama ro ba le so yin be da khout sin tha ra ye tong tin ye naw betty ban myet ye ko jama ro ai ma ho nyi nyi nya nya si me bo no nyi nya si pi yo hlwa that de that ไอ้
အဲ့ဒါလေးတွေကိုကျမတို့စုဆောင်းထားမယ်ထိပြီးတော့အလဲတိုင်းမှာခေါင်တန်းနှစ်ခုပြစ်မယ်ဒါကတော့စက်တပေခန့်ရှိရဲ့ခေါင်တန်းကိုပြစ်မယ်ပြစ်ပြီးတော့တန်နဲ့ရိုက်ရင်လည်းရိုက်မယ်မရိုက်ရင်လည်းဒီဟိုစက်ဘိန်းတယာစားလို့ဟာပေါ့ပလတ်စတစ်မပြဲသွားအောင်လို့အဲ့ဒါကိုချီပါမယ်ချီပြီးတော့မှကျမကတော့အဲ့နေရာတန်တန်းလောက်တဲ့နေရာဆိုလို့ရှိရင်တန်တိုင်လေးတွေရှိရတဲ့အတွက်ကြောင့်အဲ့ဒါလေးဟာဒီမှုရဲ့ plastic chamber လုပ်ဖို့အတွက်ကိုသူကဟိုအဆင်သင့်ရတယ်ပေါ့နော်ဒီတော့ဟိုချေးရွာတွေမှာအလွယ်တကူရနိုင်တဲ့ပစ္စည်းနဲ့သဘောတရားကိုသိလို့ရှိရင်အဆင်ပြေပါတယ်နော်ပြီးရနောက်မှာကျမတို့ plastic ကိုဒီမှုဆိုင်တဲ့ plastic ကိုအုပ်မိုးပါမယ်အုပ်မိုးပြီးတော့ဘေးကနေခဲနဲ့ခုမယ်ခုတဲ့အခါမှာဒီဟာကိုကျမတို့ကနားလေရမှာအောက်မှာကျမတို့ကနောက်ချေးရှိတယ်နောက်ချေးဒီကျမတို့ nitrogen source ကိုပေးတယ်ဒီဘေးဓာတ်ဟာကျမတို့အဆိုတက်လည်းရှိရဲပြီးတော့သူ့မှာလည်း nitrogen source ရှိပါတယ်နောက်ပြီးတော့ vegetable မြက်ကတော့သူဟာဆက်လုလို့စိများတဲ့အတွက်ကြောင့်မလို့မှုရဲ့ colonization ဆိုရဲမှုရဲ့ကုတ်တွယ်မှုနဲ့မှုမြင်အားကောင်းမှုပေါ့မှုမြင်ကကုတ်တွယ်ပြီးတော့သူဟာ hyphal ရဒီမှုမြင်ရဲ့လုံးထွေးမှုလေးအဖြစ်လာဖို့အတွက်အထောက်ပံ့ပေးနေတယ်ပြီးတော့ဒီ plastic အုပ်ထားခြင်းအပြင်အဲ့ plastic အုပ်တဲ့ chamber ထဲမှာသူဟာပုံနွေးပြီးတော့ဆိုထိုင်းနေတဲ့ပတ်ဝန်းကျင်တစ်ခုခန္ဒီပိတာဖြစ်သွားပါလိမ့်မယ်ပြီးတော့မှုရဲ့တဘာဝကတော့အလင်းရောင်မကြိုက်ပါဘူးအလင်းရောင်တွေ့လို့ရှိရင်သူကဟိုဖြူဖြူရဖြူဖြူလေးတွေမရအောင်မဲသွားတတ်တဲ့အတွက်ကြောင့်မလို့ဒီဟိုဘက်တီဘာနဲ့ရက်လောက်ထားတဲ့ဒီတက်ကယ်မိုးလို့ဟာမျိုးကျမတို့ဘေးရနေပြီးတော့အလင်းရောင်ကိုအုပ်ဆိုင်ထားပါမယ်သူကအပူလို့တဲ့အလင်းရောင်ကိုမလို့ဒီတော့ဘေးဖောင်နှစ်ခုကလည်းချောင်းကြီးတဲ့နေရာလေးခြံပြီးတော့ကျမတို့ချောင်းကြီးတဲ့နေရာလေးကိုတော့လှက်ထားမယ်အဲ့နေရာနေပြီးတော့ကျမတို့ဟိုအယံပူနေလားပူနေလို့ရှိရင်ခေါင်ပြင်ပေးမယ်ပေါ့နော်အယံကိုအေးနေရဆိုရင်ခေါင်နှိမ်ပေးမယ်အဲ့ခေါင်ရဲ့ဟိုကစားတာပေါ့နောက်ပိုင်းဆိုလို့ရှိရင်ဒီမှုစိုက်တဲ့ဘောင်ကပဲကိုယ်ပြန်ပြီးတော့အနေထားတွေကိုဟိုအတွေ့အကြုံရရှိစေပါတယ်ဒီတော့အဲ့လိုမျိုးဖြစ်လာတဲ့အခါမှာဒီတိရမှာကျမတို့ကအဲ့ဒီမှာတနေ့ပဲတခါရဲနဲ့ရေ၃ဘုံ၅ဘုံလောင်းထားပြီးဘာမှမထိတော့ဘူးဒီတိုင်းပဲထားမယ်ပြီးတော့9ရက်မှာကျမတို့ကမှုမှုပုံကိုလှန့်ကြည့်မယ်ဒါမှမဟုတ်ရင်ဒီတိုင်းကြည့်မယ်ဆိုလို့ရှိရင်မှုရဲ့ဒီမှုမြင့်နေရဖွေးပြီးတော့ခါရဲဥလာမယ်ဖုတ်ပြီးတော့သူကဒီတာကူစိတ်ခန့်ဟိုမှု hyphen note လို့ခေါ်တဲ့ဒီမှုမြင့်ဒုံးလေးတွေဟာဆိုလို့ရှိရင်မှုမြင့်အဖုတ်လေးတွေဟာဆိုလို့ရှိရင်အဲ့မှုပေါင်းပေါ်မှာ9ရက်သားဆိုစတွေ့ရပါမယ်အဲ့ဒီ12ရက်သားဆိုတာ ਨੇ ကျမတို့ဘာလဲဆိုလို့ရှိရင်ဒီအဲ့ဒီကောက်ရုံးမှုအငုံလေးတွေစပြီးတော့တွေ့ရပါလိမ့်မယ်အဲ့ကြလို့ရှင်ခုဆွလို့ရပါပြီလို့အဲ့လိုမျိုးဆိုလို့ရှင်ကျမဆွလို့ချင်တာကဘယ်ဟင်းသီးရွက်ပဲမဆိုအနည်းဆုံးတစ်လကွယ်စောင့်ရပါတယ်ဒါပေမဲ့ဒီမှုစိုက်တာဟာဆိုလို့ရှင်နော်12ရက်နဲ့ကျမတို့အိမ်မှာဆိုရင်လည်းမိသားစုလည်းအဟာရပြည့်စားသုံးနိုင်တယ်နောက်ပြီးတော့လည်းဟိုရောင်းချခြင်းဖြင့်လည်းဝင်ဝေရတယ်ပြီးတော့ကိုကခြံရှင်ခြံလုံသမားကိုပြောမယ်ဆိုလည်းခြံလုံသမားပျော်ရဲမှုစားရတဲ့အတွက်ခြံရှင်ကတော့ဘာရလဲဆိုမြေဆွေးရတယ်ပေါ့ဒီတော့ဒီဖြစ်စင်မှာဘာလဲဆိုရင်ဘက်တီဘာကိုလည်းအသုံးချပြီးသားဖြစ်သွားတယ်နောက်တစ်ခုကကြတော့ဘက်တီဘာဗေဒါတွေကိုလည်းနောက်ချေးဟာ၄တင်းကနေပြီးတော့နောက်ဆုံးမှဆိုလို့ရှိရင်၈တင်းခန့်မျက်စပေါင်းကပွားသွားတာပေါ့နော်အဲအဲ့ဒါမျိုးကျမတို့ဒီဖြစ်စင်ကနေပြီးတော့ဟိုရရှိနိုင်ပါတယ်အဲ့ဒီမှာခိုးတဲ့အခါမှာဆိုလို့ရှိရင်လည်းတိအတားလေးပေါ့နော်ကျမတို့လက်ကလေးနဲ့လှည့်ပြီးတော့ဒီလိုကြီးဇွတ်ဆူဆွဲမနှုတ်ဖ ೇನೆ လက်ကလေးနဲ့အငုံလေးတွေကိုတချို့ဆိုလို့ရှိရင်မနဲ့၄နိုင်လောက်မှထခူရာမျိုးကြီးလည်းရှိပါတယ်အဲ့ဒါလေးကိုအတားလေးနဲ့ခူရပါတယ်နောက်ဈေးကွက်မရောက်ခင်ပွင့်မသွားဖို့အဲထုတ်တဲ့နီးလေးတွေဆိုရင်တချို့ပြောပြပေးရပါပေါ့နော်မှုလေးတွေကိုဒီညည်ကြီးလေးတွေနောက်ချေးစားလေးတွေကိုတန့်ပြီးတဲ့အခါမှာတတိချာချာပေါ့ဟိုပိတ်ပန်းပိတ်ပါစလေးတွေနဲ့ရေဆွတ်ပြီးတော့အဲ့ဒါလေးကိုထုတ်ရပါတယ်ထုတ်တော့မှဒါဈေးခွက်ကိုရောက်တဲ့အခါမှာပွင့်မသွားဘူးပေါ့ဒါကတော့တကယ်လုတ်တဲ့လူတွေစီမှာအဲ့လိုမျိုးနီးပညာတွေကိုလည်းကျမတို့ကပြန်ပြီးလေ့လာသင်ယူရပါတယ်ဒီတော့ဒီမှာဆိုလို့ရှိရင်ဒီပိုမျိုးပလင်းတွေပေါ့ဒါပြပမှာကျမရောက်ရှိခဲ့တဲ့နိုင်ငံတွေမှာတွေ့တယ်ပိုမျိုးပလင်းထုတ်တဲ့နီးစနစ်တွေလည်းအများကြီးပဲရှိပါတယ်ဒီမှုမြင်နေတန်တေတွေထွေခဲသွားဖို့မိုက်စီလီယံပေါ့မှုမြင်နေထွေခဲသွားဖို့လုပ်တဲ့နည်းတွေလည်းအများကြီးပဲရှိပါတယ်။ဒါဟာဒီဥရောပမှာဆိုလို့ရှိရင်အများကြီးစားသုံးတဲ့ button fungi လို့ခေါ်တဲ့မှုစိုက်တာသူတို့ကတော့အိမ်နဲ့စိုက်တယ်။နောက်ပြီးတော့ဘန်းနေနဲ့စိုက်တာဆိုရင်လည်းကျွန်မအီတလီနိုင်ငံမှာဟိုအစ္စရေးနိုင်ငံမှာတွေ့ခဲ့တဲ့ပေါ့စတီးကိုရောင်ကြီးတွေနဲ့သူတို့ဟာဒီ humidity ပေါ့ဆိုထိုင်းစားရဲ့နောက်ပြီးတော့ temperature ဆိုရဲအပူချိန်ကိုထိမ့်ညှိပြီးတော့အမြောက်များစိုက်ပျိုးထုတ်လုပ်တာကိုဟိုတွေ့ရပါတယ်ဒီတော့ကျမတို့အနေနဲ့ကတော့ဗာလဲဆိုလို့ရှိရင်
facility မပေးနိုင်တဲ့အခါမှာဒီခြေလက်မှာလေလွင့်နေတဲ့ပစ္စည်းဘယ်လိုဖြစ်မလဲအဲ့ဒါတွေကိုဘယ်လိုပြန်အသုံးချမလဲဆိုတာကိုကျမတို့အနေနဲ့ပေါ့နော်ဟိုလေ့လာပြီးတော့ဒီအခုဒီနေ့ဗက်တီဗာမျက်ဖြတ်စတွေကိုမှုပေါင်းဖုံးတဲ့နေရာမှာတခေါ်လကောင်းနောက်ပြီးတော့မှုဆိုင်တဲ့နေရာမှာ media ပေါ့တနည်းအားဖြင့် substrate လို့ခေါ်ပါတယ်အဲ့လိုမျိုးပြန်အသုံးပြုခြင်းအပြင်မှုရဲ့ colonization ကောင်းလာတယ်ကောက်ရိုးတချို့နေရာတွေမှာဆိုတအားရှားပါတယ်စဘာမဆိုင်မရှိပါဘူးကောက်ရိုးရပြန်တော့လဲနွားမင်းနဲ့ကောက်ရိုးဖြစ်ရပါတယ်ဘာဖြစ်လို့လဲဆိုတော့တခြားဟိုတခြားသောအနုဇီဝပိုတွေပါလာမှာဖြစ်တဲ့အတွက်ကောက်ရိုးဟာနွားမင်းနဲ့နောက်ကောက်ရိုးဖြစ်ရမယ်ဆိုရင်ကိုယ်ခြံထဲကဘက်တီဘာရီကိုဖြတ်တဲ့အချိန်မှာကျမတို့ကမိုးရေထဲမှာမထားဘဲနဲ့ဟိုအမိုးအကအောက်မှာခါရဲကိုစီးလိုက်မယ်စီးပြီးတော့ဝါထမ်းပေါ်မှာချိတ်ထားခြင်းအပြင်ဗတ္တိဘာရီဟာအချိန်မရွေးမှုဆိုင်ဖို့အတွက်သူဟာအသုံးပြုနိုင်မှာဖြစ်ပါတယ်နောက်ပြီးတော့လဲသူဟာဆိုလို့ရှိရင်တကယ်တော့ cellulose ဖြစ်လို့ nitrogen နဲ့နေရဲဆိုရင်ကျမတို့ဆန်မှုန့်ကောင်းငင်းမှုန့်ပြောင်းမှုန့် bilirubin ဥခွန်နေဝါစိတ်ချိတ်ဖတ်တွေစရာတွေကိုပဲပုတ်တွေကို 9.5 နေပြီးတော့20ရာခိုင်နှုန်းထိရောပေးလို့ဆိုလို့ရှိရင်လဲဒီမှုရဲ့ထွက်တဲ့အာဟာရဆိုရင်ပိုကောင်းလာတာမျိုးရှိပါတယ်ကျမတို့ရှေးလူကြီးတွေဆိုရင်အဲကောက်ရိုးပုံဟောင်းကနေမှုလေးတွေထွက်လာပြီးဆိုရင်စကွဲလေးတွေဆန်စေးလေးတွေပတ်ပြီးဆိုတော့ဒါကျမတို့ကအရင်တော့အဲကာဗွန်ဆိုးဆိုးပေးမှန်းမသိခဲ့ဘူးပေါ့နော်အခုဆိုလို့ရှိရင်ဒါလေးတွေကိုဟိုဒီစိုက်နီးတွေကတော့ခင်မင်းလေးစနစ်တရောတချောင်းတကာထားတရောတပုတ်ဆန်းရှိကြမှာပါဒါပေမဲ့ဒီပင်မသဘောတရားလေးရဲ့ကျမတို့ကတော့ဒါဗက်တီဘာနဲ့ဆက်ဆက်ပြီးတော့အသုံးပြုတဲ့နည်းလေးကိုသင်တန်းပေးနိုင်ခဲ့တယ်ဆိုတာကိုဟိုမှတ်တမ်းတင်ပါတယ်ဒီတော့အားလုံးလည်းဟိုကွတ်ချန်ထဲမှာဗက်တီဘာစိုက်ပါစိုက်ပြီးတော့အဲကောက်ရုံးမှုဟိုစိုက်ပါလို့ကျမအနေနဲ့အဲတိုက်တွန်းချင်ပါတယ်ဒီတော့ဗက်တီဘာမြက်တွေဖြတ်ပေးခြင်းအပြင်လည်းဗက်တီဘာအတက်တွေပေါ့ဆက်ကယ်စရာအများကြီးထွက်လာပါလိမ့်မယ်လို့ဟွန်းပြောရင်းနဲ့ပေါ့နော်ညီကုန်းချုပ်ပါရဲအားလုံးကျေးဇူးတင်ပါတယ်ရှင်